Okay ခုကျွန်တော်ဒီ tutorial 8မှာ IP address စီးနဲ့ class အကြောင်းပြောရအောင် okay IP address မှာ class ဘာဘယ်လိုမျိုး class တွေရှိရဆိုရင် class A sorry class A ရှိမယ်ပြီးရင် class B class D CD class E alright ဟုတ်ပြီအဲ့တော့ IP address class ABCD E ဆိုပဲရှိ okay ဟုတ်ပြီအဲ့တော့ class A ဆိုတာပါလဲ B ဆိုတာပါလဲ C ဆိုတာပါလဲ D ဆိုတာပါလဲ E ဆိုတာပါလဲကျွန်တော်ကြည့်ကြည့်အောင်ဟုတ်ပြီကျွန်တော်သိရ IP address okay ကျွန်တော်လေ့လာနေ IP version 4ဒီ32 bits right 32 bits okay အဲ့တော့ဟုတ်ပြီကြည့်ကြည့်အောင်1 2 3 4 6 7 8 4 5 6 7 8 1 2 3 4 5 6 7 8 1 2 3 4 5 6 7 8 okay ဒါဒီအစဟုတ်မလား0 0 0 0 0 8 bits 8 bits 8 bits အစ okay အဲ့တော့ဒီကောင်ဒီ class A ဟုတ်ပြီနော် class A ဆက်ကြည့်မယ်1 0 0 0 okay ကောင်ဒီ class B ရဲ့အစ okay ဟုတ်ပြီနော် okay class C C ရဲ့အစပိုင်းကြည့်အောင်ဒီနောက်ရေးလိုက်မယ်နော်1 ready 0 0 1 0ဒီနံပါတ်ဒီ1 0လေး1ပြောင်းလိုက်1 1 class C okay ဟုတ်ပြီနော်ပြီးရင် class D 1 1 1 0ဒါ class D ရဲ့အစ okay class D ဟုတ်ပြီနော် class E ဆိုလို့ရှိရင်ကျွန်တော်ရေးတော့နော်0 0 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 0ဒီကောင်0 0 0 0 0 class E ရဲ့အစ okay ဟုတ်ပြီနော်အဲ့တော့ okay ဟုတ်ပြီအဲ့တော့ဒီကောင်က class A ရဲ့အစဒါ class B ရဲ့အစ class B ဒါဆိုရင်ဒါ class D ဒီကောင် class D sorry ဒါ class E okay ဟုတ်ပြီအဲ့တော့ဒီမှာကြည့်ကြည့်အောင်ဒီကောင်လေးဒီ binary အဲ့ decimal ပြောင်းလိုက်ရင်ဘယ်လောက်ရမလဲဒီကောင် decimal ပြောင်းရင်ဒီကောင် decimal ပြောင်းလိုက်ရင်0 right 0 right ဒါကိုပြောင်းဒီကောင်0 right ဒါဆိုရင်0 okay class A ရဲ့အစသည် decimal နဲ့ကြည့်မယ်ဆိုရင်0 to 0 to 0 to 0နဲ့စတယ် okay ဒီကောင်ကြည့်မယ်ဆိုရင် class B ရဲ့အစသည်ဒီကောင်ဒီဘယ်လောက်လဲ2 to the power 7 right 2 to the power 7ဆိုတော့1 to 8 right 1 to 8 dot 0 dot 0 dot 0ဒါ class B ရဲ့အစ okay class C ရဲ့အစကြည့်အောင်
class C ရဲ့အစားကဒီကောင်2 to the power 7ဒီကောင်2 to the power 6 right so 128နဲ့ဒီကောင်လေး64နဲ့ပြောင်းလို့ရ192 class C ရဲ့အစားသည်192.0.0.0 okay class D ရဲ့အစားကြည့်အောင်2 to the power 7 2 to the power 6 2 to the power 5အဲပေါင်းလိုက်လို့ရှိရင်224 dot 0.0.0ဒီကောင်ဒီ class D ရဲ့အစား okay class E ဒါပေါင်းလိုက်လို့ရှိရင်ဒီကောင်တွက်ဘယ်လောက်ရလဲဆိုရင်240.0.0.0 okay so ဒါဒီ class E ရဲ့အစား okay ဟုတ်ပြီနော် alright အဲ့တော့ဒီ tutorial မှာဒီလောက်ပဲပြောမယ် see you on the next tutorial